ဆောင်ရွက်ကိုနေရပူနေနေပူနေလို့ပဲကင်မရာထဲမှာလင်းရတယ်ကင်မရာအမင်းဘာခိုးတဲ့ဟာတွေပဲမင်းတို့ခုံတာဟိုကဒီပဲတန်းခုံတာညာပြီးလေကျက်တာအဲ့ဒါပဲလားဟုတ်